အားလုံးမေးမိင်္ဂလာပါ။ Yang Creator နဲ့ပြန်ပြီးတော့ကြိုဆိုပါရစေ။ကျော်ဒီဗီဒီယိုမှာတော့ Binance ကအခုတစ်ခေါက်လာတဲ့ Launch Pool အကြောင်းကိုပြောပြပေးသွားမှာဖြစ်ပါရစေ။ Binance ကရှေ့တစ်ခေါက်တုန်းက Hamster ဆိုတဲ့ Token ကို Launch Pool လာပြီးသွားပြီ။အခုတစ်ခေါက်လဲ Launch Pool အသစ်တစ်ခုထပ်လာပါရစေ။ဒီ Launch Pool ကိုသွားဖို့ဆိုရင်တော့ကျွန်တော်တို့ထုံးစံအတိုင်းပဲ Moray က Launch Pool ဆိုတာလေးကိုသွားရမှာဖြစ်ပါရစေ။ဒါဆိုရင်တော့ကျွန်တော်တို့ Binance မှာ Token တွေကို Launch လုပ်တဲ့ Platform လေးကိုရောက်လာခဲ့ပါပြီ။အခု Project Launch လုပ်ခဲ့တာက68ခုရှိသွားပြီဖြစ်ပါရစေ။အခုလာတာကတော့ SCR ဆိုတဲ့ token ဖြစ်ပါတယ် Scrow ရဲ့ Nifty token မှာရှေ့တစ်ခေါက်တုန်းက Hamster HMSTR လာသွားခဲ့ပါတယ်အခုဒါကမစသေးဘူးပေါ့နော်စဖို့အတွက်9နာရီလောက်ကြာမှသေးတယ်ကျွန်တော်ဒီဗီဒီယိုကိုတင်တဲ့အချိန်မှာဆိုရင်တော့ဒါကစပြီးနေလောက်ပြီဒီမှာ Fundy Pool နှစ်ခုရှိပါတယ် FTUSD နဲ့ BNB ဆိုပြီးတော့ Pool နှစ်ခုရှိတယ် FTUSD နဲ့ဖမ်းမဲ့သူတွေကတော့15ရာခိုင်နှုန်းပဲရမှာဖြစ်ပါတယ်BNB နဲ့ဖမ်းမဲ့သူတွေကတော့ Binance မှာရတဲ့ allocation ရဲ့85ရာခိုင်နှုန်းအထိကိုရရှိစေမှာဖြစ်ပါတယ် Farm လုပ်လို့ရတဲ့ကာလကတော့2ရက်ပဲ Farm လုပ်လို့ရမှာဖြစ်ပါတယ်2ရက်ဆိုတော်တော်လေးနည်းတဲ့အထက်မှာပါတယ်ပေါ့နော်ပုံမှန်ဆိုရင်တော့3ရက်4ရက်အစရှိပြန်လာတယ်အခုကတော့ဒါ2ရက်ဆိုတော့ကျွန်တော်တို့မနက်6နာရီခွဲမှာစမယ်10ရက်နေ့ဆိုရင်တော့ဒါ Farm ကာလကပြီးသွားပြီပေါ့နော်အဲ့တော့ Farm လုပ်မဲ့သူတွေအတွက်ဆိုရင်လည်းအချိန်ပို့ပြီးတော့ရအောင်လို့ကျွန်တော်ဒီဗီဒီယိုလေးကိုဆော့ဆော့လေးတင်ပေးရဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင်ထုံးစံတိုင်းမှာပူးနှစ်ခုပါတော့ဘယ်ပူးကိုပဲနှိမ့်နေတစ်ခုခုကိုနှိမ့်လိုက်ပေါ့နော်ဥပမာ BNB ပူးကိုနှိမ့်လိုက်တဲ့ဆိုရင်လည်းဒါ Scroll ကို Family လုပ်လို့ရတဲ့ Home Page လေးကိုရောက်သွားပါလိမ့်မယ်ဒီမှာဆိုရင်လည်း BNB ပူးနဲ့ FTUSD ပူးကိုဒီကနေ့ပြောင်းလို့လည်းရတယ်အရင်ဆုံးကျွန်တော်တို့ FTUSD မှာဆိုရင် Block Score ရမှာလဲဆိုကြတော့ 8.25 million ကို FTUSD နဲ့ Family လုပ်လို့ရမယ်BNB မှာဆိုရင်အဲ့ထက်ပိုများတာကိုတွေ့ရပါလိမ့်မယ် 46.75 Score ကို BNB ပူးသမားတွေကခွဲဝေရရှိမှာဖြစ်ပါတယ်။လောလောဆယ်မှာ participant အနေနဲ့ကတော့ 18,000 ရှိနေပြီ။ BNB နဲ့ပါတဲ့သူအရေအတွက်ပေါ့နော်။ FTUSD နဲ့ပါတဲ့သူကတော့ 12,000 ရှိနေပြီ။ဒီဘက်မှာ total lock လုပ်တဲ့ပမာဏကိုလည်းပြပေးထားတယ်။ FTUSD နဲ့ total lock လုပ်ထားတဲ့ပမာဏဆိုရင်ဒါကျွန်တော်တို့ 0.8 billion နီးပါးအထိရှိနေပါပြီ။ maximum hourly airdrop ကတော့ FTUSD နဲ့ဖမ်းမဲ့သူတွေက 18,000 ဝန်းကျင်ရမယ်။ BNB နဲ့ဖမ်းမဲ့သူတွေကတော့9,000ဝန်းကျင်အထိရနိုင်မှာဖြစ်ပါတယ်ဒါက maximum hourly airdrop ပေါ့နော် farm မဲ့ဆိုရင်တော့ကျွန်တော်တို့ထုံးစံအတိုင်းပဲပေါ့နော် FTUSD ပူးကိုနှိပ်လိုက် lock ကိုနှိပ်လိုက်ပြီးဆိုရင်ရတယ်ဒါပေမဲ့ scroll အကြောင်းကိုသိကျင်တဲ့သူတွေ scroll ကဘာလဲဆိုတာကိုသိကျင်တဲ့သူတွေအတွက်ဆိုရင်တော့ SCR research report ဆိုတာလေးကိုတွားပြီးတော့ဖတ်လို့ရပါတယ်ဒါက Binance ကလုပ်ပေးထားတဲ့ research report ဖြစ်ပါတယ်ဒီထဲမှာဆိုရင် project နဲ့ပတ်သက်ပြီးတော့အသေးစိတ်အချက်အလက်တွေလည်းပါမယ်ဒီ project ကဘလိုမျိုးလဲဆိုတာတွေကိုလည်းဒီထဲမှာပြည့်ပြည့်စုံစုံရေးပေးထားတာကိုတွေ့ရပါတယ်ဒီမှာဆိုရင် Scrow သူ့ရဲ့ Nifty token က SCR ဆိုတဲ့ sign နဲ့ပြမယ် zkEVM ROAS compatible ဖြစ်တဲ့ bygo level တစ်ခုဖြစ်ပါတယ် Ethereum ကတကယ်ကိုကျယ်ပြန့်တဲ့ ecosystem ကြီးတစ်ခုရှိတယ်ဒါပေမဲ့ network ချက်တဲ့ပြဿနာတွေ gas fee ဈေးကြီးတဲ့ပြဿနာတွေကိုရင်ဆိုင်နေရတာဖြစ်ပါတယ်ဆိုတော့ Scrow ကဒီပေါ်မှာရှိတဲ့ layer 2 zk ROAS solution အနေနဲ့ထွက်လာတယ်Ethereum ထက်ပို့ပြီးတော့ gas fee တက်တာမယ်။ network ချက်တဲ့ပြဿနာတွေကိုပို့ပြီးတော့ဖြေရှင်းပေးနိုင်မယ်။ security ဘိုင်းကိုပြန်ကြည့်မယ်ဆိုရင်လည်း Ethereum လိုပဲ security ကိုယုံကြည်ကြည်နဲ့စိတ်ချလို့ရမယ်။ zk roaf တခုဖြစ်ပါတယ်။ SCR ဆိုတာကတော့ Scrow ရဲ့ native token ဖြစ်တယ်။ native token ရဲ့ထုံးစံအတိုင်းပဲ governance အနေနဲ့ SCR token holder တွေက Scrow protocol နဲ့ပတ်သက်တဲ့ development ဘိုင်းတွေကို decision လုပ်တဲ့အချိန်ဒီမှာဗိုလ်တင်ပေးလို့ရမယ်။နောက်ထပ် future use case တွေလည်းအများကြီးလာမယ်လို့သိရပါတယ်။ဆိုတော့ဒါက Scrow နဲ့ပတ်သက်လို့ပေါ့နော်။ Scrow မှာဆိုရင်ကျွန်တော်တို့ layer 3ခုရှိမယ်။ sequence layer ရဲ့ pro v layer ရဲ့ပြီးတော့ settlement layer ရဲ့ဆိုပြီးတော့ layer 3ခုအနေနဲ့ဒါ Scrow ကိုဖွဲ့စည်းထားပါတယ်။လက်ရှိအချိန်မှာ Scrow token ရဲ့ total supply ကတော့ 1 billion အထိရှိမှာဖြစ်ပါတယ်။ဒါက October 10ရက်နေ့2024ခုနှစ်အချိန်အထိ total supply က 1 billion ရှိမှာဖြစ်ပါတယ်။လောလောဆယ်ဒီtoken စပြီးတော့ list တဲ့အချိန်ပေါ့နော် circulating supply အနေနဲ့ကတော့ total supply ရဲ့19ရာခိုင်နှုန်းဖြစ်ပါတယ် total supply ရဲ့19ရာခိုင်နှုန်းဆိုတော့ဒါ 0.19 billion million နဲ့ပြောမယ်ဆိုရင်တော့ကျွန်တော်တို့ million 190လောက်အထိ circulating supply အနေနဲ့ထွက်လာမှာဖြစ်ပါတယ် token name ကတော့ကျွန်တော်တို့ရှေ့မှာပြောခဲ့တဲ့အတိုင်းပဲ SCR token type ကတော့ ERC20 ပဲဖြစ်ပါတယ် initial circulating supply ကလည်းအပေါ်မှာပြောခဲ့ပြီးသား 90% of total supply ဖြစ်ပါတယ်Binance မှာ launch pool ရတဲ့ allocation ပမာဏကတော့တော်တော်များတဲ့အထက်မှာပါတယ်လို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ Binance မှာ launch pool allocation ကို 5.5% of total supply အထိရမှာဖြစ်ပါတယ်။
Sabio initial sag lady pite echema, list echema, shima supplying a sako yaga no bono. Ari sako yaga no emma. Binance ga nebio. Launch boomer familo lujaraga, 5.5% at pani ma pipare. Binance ma launch boomer fane suraga. FTUSD do BNB rogo teta yone. Token ego rewap pian yara bono. Generica di token ego. FTUSD do BNB rogo tombido. Well I damn you ma hopao. Ado the bomb you. Reward and in a pianara by Pipare. Aro go tell I day FTUSD re BNB regale pianyame bono. Jerocomanima canacana mira lady triabare. The FTUSD re BNB rega pianyama lazura lady mira tri etre. Beginari so yen pianyama so in a muri joanine. Aro FTUSD or BNB goa go tell I day at time BNB or trollama Pipare. The togenga genero. Reward and in a laga pianyara bono. Lounge boo same take a rogeno. Go yen ni Pipare. Kuyani Suro, Manachona Gwema Sama Pipare. Sakuria Mission Aroshine, Ethereum ecosystem Nego, user billionaire cheat, user rego, cola and mosure, UHN Pipare. Piro, Unche Moma, Dollar Trillion Bound Miazuago, Proza Lonaimo, Adra, Lia Dunawa, and in a trouble Lara Pipare. Lurai Niarai, Adrabono, Sabe Pina Mosure, UHN in a Pipare. Sakrogo mainer launch located at Chingaro, Ottawa, Natana Saton Pipare. Akuga, Ottawa, Natana Salisuro. Tenetare at Chima, General Token listing, Sala Babi. Dagaro Progen and Pathet at Chelet River. General Token Nome Bango Bianto Chimesuela, Ecosystem grew at 29.5% at T. Quetarago Duyare. Ecosystem grew at Dragaro, 19.5 bay. Yamebono, Tao Treasury at 10%, Tinakugo Pambio 29.5% Subro Chitaraba. Binance yet launch boomaro 5.5% Yame, Susubao to the supply 5.5% Bono, Ezro at Waga Sangayaga no Bidoma Pipare, Ezro at Sanga Yaga no Negama, Aku Patamauzo, Ezro and Negaro, Quaniaga no me Bidome, now that Jenny. She aga no guru, future ajo on in a bido mawa. Aku ajo ga yare to re dogale, quania ga no me jame bono. Binance ye, launch puma 5.5 so ajo the marine, Binance launch puma famanega, te maqua robao. Foundation garo 10% jutara go to yare, contributory at 22.95% bido mawa to yare, investor an inegaro 70.05% shinira go to yare. Token release, Pechima Pimele Suragole Tima Lajilu Yare, General Ezro Ye, Jenny Epa Sanga Pechima Sabio Trala Malezu, Ebrain Natana Sangala Ma, Epa Sanega, Satramebono, Akulolo Zero, 7% Tibet Trama Pipare, Dagaro, General Token Nomina Pathet Epaima. Sakruga, Lia Du Solution Irega Ma Nebetin Niago, Jutana Nezu Violeta, Piotarago, Tuyare, Ti Sabio. Launch located at Chingani PMBO GMSOE to the value lock and in a gale, linear, zigero, stagnato. Tiganita Bubio Miare Bono, Polygon Zigi, Ivu and Telebubio Miare, Subio Piotare, da to the value lock and in a T. A chain on a general, certain Vasangayani a chain at TSOE, $1.15 billion at T. Shirago do yare, Shawan and in a lay, da Usan Tana in a protocol to coup Pipare. Sakro ma a de pibio a chanza DeFi ecosystem e shielu piotare bono. D DeFi ecosystem ega ne birole $800 million at DeFi to the value lock at yatarago tuyare. Sige ewi ani dega ma a chanzo roll up the coup pipare. Project yet token go logeness when a coup. Binance yet launch puma family lolo shani babi. After USD garo da along the time a stable coin to coup yede. BNB garo Binance yet nifty token pipare. BNB na family loaded to rega. The launch boopy ma labi or lock losia malu bono. Pajon launch boopy ma labi or lock losia malurales ro. Goya BNB rego, flazzy betamamo, lock state lotare so ye. Dima auto family, lotama pipare. Coco and labi or lock losia malu wow. Dabi me, after USD the mari garo, the launch booye bish ma labi or lock lobia ma pipare. Akusabio, Loglo Luga, Yanibi, Tabi me, Rewaga or Sayao, Mamahobo, Bono, General T. Countdown Liga, Savi, so much in a row. Rewaga Sayima, Pipare, Akusabo, a dread, Gana I, Quela, Lo, the year, Bono. Arajanoga Sabio, Aku Loglo Tabe, the launch boosare, Chima, Token Ego, Jani, and Lupipare, Aro Loglo Chinese, and Log Swaligo, Ne, Ku Loglo Mepamanago, Titemaji, Palau and Ezon Teamle, Suragole, to a Pia Pili Shibare. That's when you know 0.0
၃ရအများကြီးနဲ့နှစ်ဆိုပြီးတော့ထည့်လိုက်တယ်ဆိုရင်အန်တာရဲ့ valid number ဆိုပြီးတော့ပြပေးတယ်အဲ့တော့ဒါအအနေဆုံးထည့်ရမယ့်ပမာဏကိုကျွန်တော်ကမရှိလို့ပေါ့နော်ကိုထည့်မဲ့ပမာဏကိုဒီထဲမှာရိုက်ထည့်ကြည့်ပါရိုက်ထည့်လို့ရတယ်ဆိုရင်ကျွန်တော်ချက်ချင်း log ဆိုပြီးတော့ပေါ်လိုက်မယ်မဟုတ်ဘူးဆိုရင်တော့အန်တာရဲ့ valid number ဆိုပြီးတော့ပြနေမှာဖြစ်ပါတယ်ကို log လုပ်မဲ့ပမာဏကို mask ကိုနှိပ်လိုက်လို့လည်းရတယ်ဒါဆိုကျွန်တော်ကတော့ mask ကိုနှိပ်ပြီးတော့ကို့မှာရှိနေတဲ့ FTUSD တွေအကုန်လုံးကို family လုပ်မယ်ပေါ့နော်အဲ့တော့ log ဆိုတာလေးကိုနှိပ်လိုက်ပါနှိပ်လိုက်တယ်ဆိုရင်ဒါကျွန်တော်FTUSD တွေကို log လုပ်တာအောင်မြင်သွားပြီ။လောလောဆယ်မှာ reward ကစပြီးတော့ရေးတွက်အောင်မှမဟုတ်ဘူး။ဒီကောင်းတော့ကုန်မှပဲရေးတွက်မှဖြစ်တဲ့အတွက်ဒီချိန်မှာတော့ဘာမှမပေါ်သေးဘူးပေါ့နော်။ဒါပေမဲ့မိတ်ဆွေတို့အနေနဲ့မနက်6နာရီခွဲမှာဒီ video ကိုကြည့်ရမှာဖြစ်တဲ့အတွက်မနက်6နာရီခွဲနောက်ပိုင်းမှာကြည့်ရတဲ့သူတွေအတွက်ဆိုရင်တော့ထည့်လိုက်တာနဲ့နိုင်တိုင်းမှာ SCR token တွေတိုးတိုးလာတာကိုတွေ့ရမှာဖြစ်ပါတယ်။ကိုယ့်ရဲ့ spot wallet ထဲမှာ SCR token တွေကိုတွေ့ခြင်းတဲ့သူတွေကတော့ collect airdrop ကိုနှိပ်လို့ရတယ်။အကြိမ်မနေချင်မှုဆိုရင်လေဒီ launch ပြီးသွားတဲ့အချိန်မှာကိုယ့်ရဲ့ spot wallet ထဲကိုဝင်လာမှာဖြစ်ပါတယ်။နောက်တစ်ခုကအခုလာတဲ့ launch ပုံနဲ့အတူကျွန်တော်တို့ pre market ကိုလည်းရင်ခုန်စွာတွေ့မြင်ရတော့မှာဖြစ်ပါတယ်။ Binance ရဲ့ pre market မှာ token တွေကိုကြိုပြီးတော့အကြောင်းဝယ်လုပ်လို့ရတော့မယ်။7ရက်နေမှာစပြီးတော့အကြောင်းဝယ်လုပ်လို့ရမယ်ပေါ့နော်။အဲ့တော့ pre market လာတဲ့အချိန်ကျရင်လေ SCR token တွေကိုဘယ်လိုမျိုးရောင်းရမလဲဆိုတာကိုကျွန်တော်ဗီဒီယိုတစ်ပုဒ်လုပ်ပေးမယ်။အခုကတော့ဒါ launch pool မှာ token fan နဲ့အကြောင်းကိုပဲဗီဒီယိုလုပ်ပေးခဲ့တာဖြစ်ပါတယ် pre market ဗီဒီယိုလာတဲ့အချိန်မှာလဲစောင့်မျှော်ကြည့်ရှုဖို့အတွက်ဖိတ်ခေါ်ပါတယ်ဒီနေ့ဗီဒီယိုကတော့ဒီလောက်နဲ့ပဲကျွန်တော်နားပြရစီနောက်နေ့မှာတော့ pre market အကြောင်းဗီဒီယိုတစ်ပုဒ်ကိုကျွန်တော် tutorial ရဲ့အနေနဲ့ဘယ်လိုမျိုးလုပ်ရမလဲဆိုတာကိုအချိန်မီတင်ပေးသွားနိုင်အောင်စူးစမ်းသွားပါမယ်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲ trade တိုင်းမျက်ကြပါစေခင်ဗျာ